မင်္ဂလာပါသားတို့သမီးတို့ရေမေမေကဘာကနေပြန်လဲကြိုဆိုပါရယ်ဒီကနေ့မေမေပြောပြပေးမယ်ပုံမြင်လေးရဲ့နာမည်ကတော့ရေတုညဉ့်ဉန်းခြင်းတဲ့ Once upon a time, in a beautiful forest, there was a river where many animals lived. ဟိုးရှည်ရှည်တုန်းကလှပတဲ့တောအုပ်ကြီးထဲမှာတရိတ်ဆန်လေးတွေမိတင်းနေထိုင်နေမြကြီးတစ်စင်းရှိတယ်တဲ့ One day, a group of animals were playing by the riverbank when they noticed that the water had become dirty and smelly. တနေ့မြစ်ကမ်းတစ်ဘေးမှာတရိတ်ဆန်လေးတွေကစားနေကြရင်မြစ်ရေတွေကညစ်ပတ်ပြီးနန်းစော်နေတာကိုသတိထားမိလိုက်ကြတယ်တဲ့ Oh no, what happened to our beautiful river? It's so dirty now, exclaimed the rabbit. အိုးငါတို့ရဲ့မြစ်လှလှလေးကဘလို့ဖြစ်သွားရတာလဲအခုအရန်ညစ်ပတ်နေတာပဲလို့မိယုံလေးကအော်လိုက်တယ် I don't know, but we can't drink this water anymore. It's making me sick, said the deer. သမင်လေးကလည်းပြောတယ်ငါလည်းမသိဘူးငါတို့ဒီရေကိုတောက်လို့မဖြစ်တော့ဘူးငါတို့နေမကောင်းဖြစ်လိမ့်မယ် Just then, they saw a mean man walking by, throwing garbage into the river. The animals were very upset. အဲ့ဒီအချိန်မှာပဲဒီပြဿနာရဲ့တရားခံရောက်လာပြီးမြစ်ထဲကိုအမှိုက်တွေသွန်းချနေတာကိုတွေ့လိုက်ရတယ်တဲ့တရိတ်ဆန်လေးတွေလည်းအတော်လေးကိုစိတ်ဆိုးကြတာပေါ့ Hey, stop that. You're polluting our river, shouted the bear. Hey ရက်လိုက်စမ်းမင်းကငါတို့ရဲ့မြစ်ကိုညဉ့်ညမ်းအောင်လုပ်နေတာပဲအဲ့ဒီလိုဥဝဝင်ကအော်ပြီးတားလိုက်တယ် I don't care, said the man, and he continued to throw more garbage into the river. အဲ့ဒီလူကပြန်ပြောတယ်ဘာဖြစ်ဖြစ်ငါဂယုမဆိုင်ဘူးကွာပြီးတော့မြစ်ထဲကိုအမှိုက်တွေထပ်ပြီးပစ်ချပြန်တဲ့ The animals knew they had to do something to save their river. They held a meeting to come up with a plan. တရိတ်ဆန်လေးတွေလည်းသူတို့ရဲ့မြစ်ကိုကယ်တင်မှုအတွက်တခုခုတော့လုပ်ရမယ်လို့သိလိုက်ကြတယ်အစီအစဉ်ရေးဆွဲဖို့အတွက်အစည်းအဝေးလုပ်ကြရတာပေါ့ We need to clean up the river and get rid of all this garbage, said the beaver. မြစ်ကိုတန့်ရှင်းရေးလုပ်ပြီးအမှိုက်တွေဆယ်ဖို့လိုတယ်လို့ကိုဖြန်ကပြောတယ် But how can we do it alone? Asked the otter. ဒါပေမဲ့ငါတို့တယောက်ချင်းသာဆိုရင်လုပ်ဖို့မလွယ်ဘူးနော်လို့ဖြန်လေးကပြောတယ် We can work together and ask our friends for help, suggested the raccoon. တောချောင်ကလည်းအကြံပေးတယ်ငါတို့တူတူဆိုလုပ်နိုင်မှာပဲလေတငယ်ချင်းတွေပါကူညီတောင်းကြတာပေါ့ And so, the animals worked together to clean up the river. They gathered all the garbage and put it in a big bin. အဲ့ဒီနောက်မှာတော့တရိတ်ဆန်လေးတွေဟာမြစ်ကိုတန့်ရှင်းဖို့အတွက်အတူတူအလုပ်လုပ်ကြတာပေါ့အမှိုက်တွေကိုစုပြီးအမှိုက်ပုံးအကြီးကြီးထဲမှာထည့်ကြတယ်တဲ့ We also need to make sure this never happens again. ဒါမျိုးဘယ်တော့မှထပ်မဖြစ်ဖို့လိုတယ်ဗျ Let's plant more trees along the riverbank to keep the water clean, said the squirrel. မြစ်ရည်တွေတန့်နေဖို့မြစ်ကမ်းတစ်ဘေးမှာတစ်ပင်တွေစိုက်ကြမယ်လေအဲ့ဒီလိုရှင်လေးကလည်းပြောတဲ့ Slowly but surely, the river began to get clean again. The animals were able to drink from it once more, and the fish came back. မြစ်ကြီးကတဖြည်းဖြည်းနဲ့တည်တည်ချာချာကိုပြန်ပြီးကြည်လင်လာတဲ့တရိတ်ဆန်လေးတွေလည်းမြစ်ထဲကရေကိုပြန်ပြီးတောက်လို့ရလာတာပေါ့ငါးလေးတွေလည်းပြန်ရောက်လာတယ်တဲ့ The forest was happy and healthy again, and all because the animals worked together to clean up the pollution. အဲ့ဒီလိုနဲ့တောအုပ်ကလေးကပြန်ပြီးတတရရနဲ့စိမ့်ဆူလာတာပေါ့ကွယ်အဲ့ဒါကရေထုညဉ့်ဉန်းမှုကိုထိမ့်သိမ့်မှုအတူတကွစူးစမ်းခဲ့ကြတဲ့တရိတ်ဆန်လေးတွေကြောင့်ပဲပေါ့ We did it. Our river is clean again, said the rabbit. ကျမတို့လုံနိုင်ခဲ့ပြီကျမတို့ရဲ့မြစ်ကြီးပြန်ပြီးကြည်လင်လာပြီလို့မိယုံလေးကပြောတယ်
We couldn't have done it without each other's help, said the deer. တမင်လေးကတော့တယောက်ကိုတယောက်မကူညီဘူးဆိုရင်ငါတို့လုံနိုင်မှာမဟုတ်ဘူးတဲ့ Let's make sure we keep our river clean and healthy forever, said the bear. ဥဝဝင်ကပါဝင်ပြောလိုက်တယ်ငါတို့ရဲ့မြစ်ကြီးအမြဲကြည်လင်တန်ရှင်းနေဖို့တေးသေးချာချာစောက်ရှောက်ကြစို့ And the animals lived happily ever after, knowing that they had made a big difference by working together to keep their home clean and healthy. ကိုနေထိုင်တဲ့နေရာကိုကျန်းမာရေးနဲ့ညီညွတ်အောင်တန့်ရှင်းအောင်အတူတူပူးပေါင်းဆောင်ရွက်တာဟာကောင်းမွန်တဲ့အပြောင်းအလဲကြီးဖြစ်စေနိုင်တယ်ဆိုတာကိုတိရစ္ဆာန်လေးတွေကတေးသေးချာချာသိသွားကြတဲ့အဲ့ဒီနောက်မှာတော့ပျော်ပျော်ရွှင်ရွှင်နဲ့နေသွားကြတဲ့ကွယ်ပုံမြင်လေးကတော့ဒီလောက်ပါပဲသားတို့သမီးတို့ကြီးဒီပုံမြင်လေးကိုနားထောင်ပြီးရေထုညဉ့်ညမ်းမှုကအန္တရာယ်များတဲ့အကြောင်းသိသွားကြမယ်ထင်တယ်နော်အမိုက်တရိုက်တွေကိုစီကံတခြားစွန့်ပစ်ရမယ်မတန့်ရှင်းတဲ့ရေကိုတောက်မိရင်ချိုးမိရင်ယောဂတွေရနိုင်တယ်ပြီးတော့အတူတကွပူးပေါင်းဆောင်ရွက်ခြင်းကအောင်မြင်နိုင်တယ်ဆိုတာကိုလည်းသိသွားကြပြီနော်နောက်ဗီဒီယိုလေးတွေမှာလည်းသားတို့သမီးတို့အတွက်သိတဲ့နာလေးတွေကိုမမေကပြောပြပေးမှာမို့မမေကပါကိုလာခဲ့ဖို့မမေ့ကြနဲ့နော်